ရခိုင်ပြည်နယ်ကမုံတိုင်းတန်းခံခဲ့ရတဲ့မြို့နယ်တွေကပြည်သူတွေစားနပ်ရိက္ခာနဲ့ဆေးဝါးတွေလိုအပ်နေပါတယ်။ဒီသတင်းကိုလင်းအိမ်ပေးပို့ထားတာပါရှင်။ရခိုင်ပြည်နယ်စစ်တွေပုံနာကျွန်းပေါတော်မြေပုံမြောက်ဦးမင်းပြားနယ်မောင်တော်မြို့နယ်တွေမှာဆိုင်ကလုံးမုန်တိုင်းမူခါကြောင့်နေရဲတင်းချောင်နေရတဲ့လူဦးရေတင်းချီရှိလာနေပြီးတောက်သုံးရီစေဝါနဲ့စားနပ်ရိက္ခာတွေရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေကဆိုပါတယ်။ပုံနာကျွန်းမြို့နယ်တောင်ပေါက်ဖုံးတော်ကြီးကျောင်းမှာစစ်တွေမြို့နယ်ဆက်ရိုးကြရက်ကွက်အမြင့်ကျွန်းကျေးရွာချောင်းနယ်မင်းကန်ကျေးရွာဒေသခံတွေနဲ့ပုံနာကျွန်းမြို့နယ်ကလက်ချောင်းကျေးရွာမကလာကျေးရွာနဲ့ရဲရင်ပြင်ကျေးရွာတွေကမုန်တိုင်းချောင်ပြီးသူ389ဦးခိုးလုံနေကြပါတယ်။လက်ရှိဖုံးတော်ကြီးကျောင်းမှာလာရောက်ခိုးလုံနေကြတဲ့လူဦးရေတိုးလာနေပြီးစေဝါနဲ့စားနပ်ရိက္ခာလိုအပ်ချက်တွေရှိနေတယ်လို့တောင်ဝင်ကန်ဦးဆန်အောင်ကျော်ကပြောပါတယ်။အခက်အခဲကဘယ်လိုပြောရမလဲဆိုတော့စေဝါပေါ့စေဝါပစ္စည်းတွေနောက်ပြီးတော့ဟိုစားနပ်ရိက္ခာပေါ့အဲ့ဒါတွေထန်းတွေမိတွေပေါ့အဲ့ဒါတွေကအစာခိုက်ပြီးလိုအပ်နေတယ်။အခုကအစာမတမ်းညာနေတယ်။အခုက400လောက်ဖြည့်ရှံဖြစ်နေတယ်။လူတွေကတော့အဲ့ဒီဖုံးတော်ကြီးကျောင်းမှာခိုးလုံနေကြတဲ့မုံတိုင်းဆောင်ပြည်သူတွေဟာရခိုင်မျိုးသားအဖွဲ့ချုပ် ULA တာဝန်ခံတွေရဲ့ထောက်ပံ့ရိက္ခာတွေနဲ့စားတောက်နေကြရတယ်လို့သိရပါတယ်။ဒီထက်ပူပြီးဒေါခါတွေလီတွေနဲ့ကြုံတွေ့လာတဲ့အချိန်မှာပေါ့ရှင်နော်။မုံတွေတွေကတိုက်လာတဲ့အချိန်မှာအခုခုတစ်ခါခဲဒီလိုမတော်တဆဖြစ်လာမဲ့ဟာကိုသူတို့တွေကိုအမြဲတမ်းဂရုစိုက်ပြီးပူပြီးတွေ့စီရှိပါတယ်ခဲ့။စစ်ကောင်စီတပ်ကမေလ15ရက်နေ့ကစစ်တွေမျိုးကိုရိက္ခာဝေဖို့လာရောက်ခဲ့တယ်ဆိုတာဟန်ပြတာဖြစ်ပြီးတကယ်အကူအညီလိုအပ်နေတဲ့နေရာတွေကိုလာရောက်ခြင်းမရှိဘဲအကူအညီတစုံတရာမရရှိဘူးလို့စစ်တွေဒေသခံတွေကဆိုပါတယ်။ပြီးတော့ဒီနေရာဘလို့ပြန်နေကြေးသေးလို့မဆိုအဲ့ဒါဘာမှမရှိသေးဘူး။သူတို့ကဟိုရှင်းနေတော့မှပဲဒီဒီကိုပရာဟိတလူမှုအဖွဲ့အစည်းတွေဝိုင်းပြီးတော့ရှင်းကူချင်းပြနေရတဲ့အနေထားကြ။ဟုတ်ကဲ့သူတို့ပါကြလို့ရှိရင်အခုသူတို့ရှင်းရပဲသူတို့ကလိုချင်တာပဲမြင်ရတယ်ဗျဟုတ်။မေလ14ရက်မှာတိုက်ခတ်သွားတဲ့မူခါမုန်တိုင်းကြောင့်တိုင်းနယ်ပြည်နယ်ခုနှစ်ခုမှာလူဦးရေ435ဦးသေဆုံးခဲ့ပြီးထိခိုက်ပျက်စီးမှုများခဲ့တဲ့ရခိုင်ပြည်နယ်မှာအင်ဂျင်9သိန်းသာအတွက်မူးကာစားအစားအသောက်နဲ့တောက်သုံးရည်တွေရေးပေါ်လိုအပ်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားမှုနဲ့ဘေးအန္တရာယ်ဆိုင်ရာဝန်ကြီးဌာနကမေလ16ရက်မှာထုတ်ပြန်ပါတယ်။မုန်တိုင်းကြောင့်ထိခိုက်ဆုံးချို့မှုအများဆုံးဒေသတွေဖြစ်တဲ့ရခိုင်ပြည်နယ်စကိုင်းတိုင်းရဲ့မကွေးတိုင်းရဲ့ချင်းပြည်နယ်နော်ဒီဒေသတွေကိုကျွန်တော်တို့ပထမဦးစားပေးပြီးတော့ဒီဒေါ်လာတန်ကိုကျွန်တော်တို့ဟိုအသုံးပြုသွားမှာဖြစ်ပါတယ်။မုခမုံတိုင်းကြုံတွေ့ရတဲ့ဒီရခိုင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်နော်အဲ့မှာရှိတဲ့ပေးဒုက္ခကြုံတွေ့နေရတဲ့ပြည်သူတွေကိုမြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့ပြည်သူများကလည်းတဆွမ်းသမျှပေါ့နော်ဟိုမိမိတို့ရှိတဲ့နေရာကနေဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးကြပါလို့မုခမုံတိုင်းတိုက်ခတ်ပြီးတဲ့ရခိုင်ပြည်နယ်ကမြို့နယ်ချို့မှာခုံစင်းနှုတ်တင်ရောင်းချမှုတွေရှိနေပြီးအခြေခံစားတောက်ကုန်တွေဖြစ်တဲ့စံစီစားကျုပ်နဲ့တက်စီတွေဈေးနှဆလောက်တက်သွားတယ်လို့စစ်တေမြို့ကန်တို့ကပြောပါဗါအခြေခံစားတောက်ကုန်နဲ့အခြားကုန်ပစ္စည်းတွေကိုရောင်းဝယ်သူတွေအနေနဲ့ပြည်သူတွေခက်ခဲဖြစ်နေချိန်မှာဈေးတင်ရောင်းပြီးအမျက်ကြီးစားတာတွေမလုပ်ဖို့ရခိုင်တပ်တော်အေအေရဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကမြစ်တာရက်ခံထားပါဗါကျွန်တော်လင်းအိမ်ပါ